ပြည်သူ့လွှတ်တော်ကိုယ်စားလှယ်တရာ၅၂ဦးအမျိုးသားလွှတ်တော်ကိုယ်စားလှယ်ရှစ်ဆယ်ရှစ်ဦးတိုင်းဒေသကြီးသို့မဟုတ်ပြည်နယ်လွှတ်တော်ကိုယ်စားလှယ်တရာ၅၂ဦးစုစုပေါင်း၄၉၂ဦးကိုကျွန်တော်တကယ်တော့နိုင်ငံရေးပြင်ဆင်များကိုခန်းစားခွင့်ပြုခဲ့ပြီးဖြစ်ပါတယ်။ အဲ့ဒီနိုင်ငံရေးပြင်ဆင်ယူတဲ့အထက်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်NLD ပါတီဝင်298ဦးပါရှိတယ်လို့လည်းဆိုပါတယ်။နိုင်ငံရေးပြင်ဆင်ခန်းစားခွင့်ရှောက်ထားလာသူတွေကိုတက်မှတ်ချက်နဲ့အညီခွင့်ပြုပေးနေပြီးပြည်သူ့လွှတ်တော်အမျိုးသားလွှတ်တော်တိုင်းဒေသကြီးနဲ့ပြည်နယ်လွှတ်တော်တွေကကိုယ်စားလှယ်ပေါင်း459ဦးပါရှိတယ်လို့စစ်ကောင်စီဘက်ကဆိုပါတယ်။ ပြင်ဆင်ခန်းစားခွင့်ပြုသူ459ဦးထဲမှာတတိပုဂ္ဂလကိုယ်စားလှယ်73ဦးနဲ့နိုင်ငံရေးပါတီဝင်မဟုတ်သူ42ဦးလဲပါဝင်ပြီးစုစုပေါင်း73ဦးထဲမှာ ပြီးခဲ့တဲ့ 2015 တုန်းကအမှတ်ဖြစ်ပြီးတော့ 2010 မှာမပါတော့ဘဲနဲ့ကြံနေခဲ့တဲ့အမှတ်တွေရှိလိမ့်မယ်။တချို့အဲ့ဒီအမှတ်တွေက 2010 မှာမပါတော့ဘူး။မပါတော့အမှတ်ဟောင်းနေပေါ့နော်။အဲ့ဒါမျိုးတွေသူကတချို့ထုတ်ထားတဲ့ဟုတ်စာရှိတယ်လို့ဟိုအကြမ်းမြင့်တော့သိထားတယ်လေနော်။အသေးစိတ်စီးရင်းတွေကသူတို့ဘယ်လောက်ထုတ်ထားလဲဆိုတော့ကျွန်တော်မသိဘူးပေါ့နော်။နောက်ဟိုတချို့ဟိုအခုသူတို့ဟိုခေါ်ပြီးတော့ဒါ PR ပြင်ဆင်ထုတ်ထားတာလည်းရှိကောင်းရှိနိုင်တယ်။သူတို့ကသူတို့တရားဝင်လုပ်ပိုင်ခွင့်ရှိတရားအောင်ဟိုဖြစ်တဲ့နှီးမျိုးနဲ့ကိုဆောင်ရွက်နေရတဲ့အနေအထားမျိုးမှာရှိတယ်။ဒါမို့လို့ဘာပဲပြောပြောဥပဒေကြောင့်ရပဲဖြစ်စေရက်တိကျရပဲဖြစ်စေပြည်သူပေါ်မှာအခုထားတဲ့ပြုတ်မှုဆက်ဆံမှုနဲ့ဆက်သွယ်မှုတွေကအရပဲဖြစ်စေတကယ်ဆိုရင်ပြည်သူအုပ်ချုပ်နေတဲ့အစိုးရတပ်ဖွဲ့မဟုတ်ဘဲန
ပြည်ထောင်စုစစ်နယ်တိုင်းဒေသကြီးနယ်ပြည်နယ်လွတ်တော်အမှတ်တွေရဲ့ရရှိတဲ့နှုံထားမှတူကြောင်းနိုင်ငံရေးပြင်ဆင်ကိုကိုယ်တိုင်ထုတ်ယူခဲ့တဲ့မွန်ညွန့်ရေးပါတီကမွန်ပြည်နယ်အမှတ်6မြို့သားလွတ်တော်ကိုယ်စားလှယ်ဦးနိုင်တီဟာကပြောပါတယ်။ ตุ้นนี่เนี่ยမျိုးသားလွတ်တော်ကိုယ်စားလှယ်ဖြစ်တာကြောင့်နိုင်ငံရေးပြင်ဆင်ချက်သိန်း90ရရခဲ့ပြီးသူနေထိုင်တဲ့တန်ပြူစီရဲ့မြို့နယ်ကမြမစီဝိုင်းဘက်မှာတလုံးတစ်ခဲတဲ့ထုတ်ခွင့်ရခဲ့တယ်လို့ဦးနိုင်တီဟာကဆိုပါတယ်။ ရွေးကောက်ပွဲကော်မရှင်ရဲ့ထုတ်ပြန်ချက်အရ 2025ငါးရွေးကောက်ပွဲမှာNLD ပါတီကပြည်သူ့လွှတ်တော်မှာ295နေရာမြို့သားလွှတ်တော်မှာ132နေရာစုစုပေါင်း90လေ3960နေရာနိုင်ရရှိခဲ့ပါတယ်။NLD ကထပ်မံအနိုင်ရခဲ့တဲ့2020ထွေထွေရွေးကောက်ပွဲရလဒ်ကိုညှင်းပယ်ပြီးအာဏာသိမ်းပြီးတဲ့နောက်စစ်တပ်ကဒေါ်အောင်ဆန်းစုကြည်အပါအဝင်ပါတီခေါင်းဆောင်တွေပါတီဝင်တွေကိုဖမ်းဆီးပြီးပုံမှန်မျိုးစုံတက်အရေးယူခံရသူတွေရှိတယ်လို့စစ်ကောင်စီလက်ချက်နဲ့တိုက်စုံရ
ပါတီဝင်224ဦးတို့ရဲ့နေအိမ်လေးနဲ့ပိုင်ဆိုင်မှုတွေကိုစစ်တပ်ကဝရန်ကတ်ချိတ်ပိတ်ပြီးသိမ်းဆည်းထားပါတယ်ခင်ဗျာ။